ဘာသာမဲ့ဘာသာမဲ့ဆိုတော့ရှင်းပါတယ်တော့ဘာသာတရားကိုးကွယ်မှုမရှိတဲ့လူပေါ့နောက်တနည်းပြန်ပြောရင်တော့ဖျားမဲ့ဝါဒီပေါ့ဆိုလိုတာကကိုးကွယ်ယုံကြည်အားထားစီရဖျားတကောင်းမှမရှိတဘာမှမရှိဘူးလို့ခံယူတဲ့လူမျိုးတွေပေါ့ဆိုဒီလူတွေကဒါဘာသာမဲ့ဖျားမဲ့ဝါဒီတွေဖြစ်လာကြတယ်ပေါ့ဆိုဒီလူဖြစ်တဲ့အခါမှာလဲသူတက်ဆိုင်ရာမတူညီတဲ့အကြောင်းပြချက်တွေရှိမှာပေါ့ဆိုလိုတာကတချို့ကနိုင်ငံရေးရှူတောင်းအရာဘာသာမဲ့ဖြစ်ဖြစ်မှာဥပမာ liberal တွေဖြစ်နိုင်တယ်မဲမဲတွေဖြစ်နိုင်တယ်ဆိုလိုတာ anarchist တွေဒါမှမဟုတ် socialist တို့ communist တို့လက်ဝဲတို့ဖြစ်နိုင်တာပဲကိုနိုင်ငံရေးရှူတောင်းရှိတဲ့လူတွေတေချာတော့ဒါ conservative ကတော့မဖြစ်နိုင် conservative ကတော့ဒါများသောအဖြစ်ဘာသာရေးအစွန်ရောက်တဲ့လူဒါမှမဟုတ်လေဘာသာရေးယုံကြည်မှုရှိတဲ့လူတွေလောက်ပဲ conservative ဖြစ်တာများတယ်ဒါပေမဲ့လည်းပဲဟိုဘာသာမဲ့ဦးဖြစ်နေလျက်နဲ့ conservative ဖြစ်တဲ့လူတွေမရှိဘူးလားမို့ဆိုရင်မဟုတ်ဘူးရှိတယ်တိုင်းတာတစ်ခုကြီးပေါ့လေဒါပေမဲ့များသောအားဖြင့်တော့ဘာသာမဲ့တော်တော်များများကနိုင်ငံရေးရဘာသာမဲ့ဖြစ်လာတဲ့လူတော်တော်များများကဒါမဲမဲဝါဒီတို့ socialist တို့ communist တို့ liberal တို့ဒီလိုလက်ဝဲရင်းတဲ့သဘောတရားပဲကိုဆောင်တဲ့ဘာသာမဲ့ညားတယ်ပေါ့ဒါပေမဲ့တခြားတစ်ဖက်မှာလည်းဒီဘာသာရေးတည်တံ့ကိုပဲလိလာရှိဘူးနဲ့ဘာသာမဲ့လာတဲ့လူတွေလွတ်လပ်စွာတွေးခေါ်ဖန်တီးလာတဲ့လူတွေရှိနေတာပဲအင်္ဂလိပ်လိုခေါ်တော့ descent ပေါ့နော်ဆိုလိုတာအသင်းကွဲတွေပေါ့ဆိုလိုတာကဘာသာရေးဂိုင်းအသစ်တစ်ခုထောင်တဲ့လူဖြစ်ဖြစ်မယ်ဒါမှမဟုတ်လေဂိုင်းဘာသာရေးဂိုင်းဆိုတာထက်ဘာသာရေးတစ်ခုကနေပြီးတော့လုံးဝကွဲထွက်လာခဲ့တဲ့လူလည်းဖြစ်ရင်ဖြစ်မယ်ဘာသာရေးဂိုင်းကွဲထောင်တဲ့လူကတော့ဒါဟိုကောက်ဖြစ်ကောင်းဖြစ်နိုင်တယ်ဘာသာမဲ့ဖြစ်ချင်မှလည်းဖြစ်မှာပေါ့ဒီနေရာမှာလည်းဒါဘာသာရေးဆိုတဲ့သဘောတရားကိုကျွန်တော်တို့ပြန်ပြီးတော့ definition ပြန်ဖွင့်ရတော့မယ်ဘာသာရေးဆိုတာဘာလဲဘလို့ဝိတ္တိတာရှိရင်ဘာသာရေးတစ်ခုဖြစ်တာလဲယုံကြည်မှုတစ်ခုရှိအောင်လည်းပြီးပြီလားဒီနေရာမှာကျွန်တော်ဘာသာရေးကိုနှစ်မျိုးပြန်ခွဲရတော့မယ်အင်္ဂလိပ်လိုပြောရင်တော့ religion ပေါ့ဆို religion အခုပြန်ခေါ်ရင် organized religion နဲ့ဒီတိုင်း organized မဖြစ်ပဲနဲ့ဒီတိုင်းယုံကြည်မှုတည်တတ်သွားတဲ့ faith based religion ဆိုတာရှိသေးတယ်ဆိုလိုတာက organized religion ဆိုတာကအဖွဲ့အစည်းအင်အားတောင့်တတင်းတင်းနဲ့ရှိနေတဲ့ဘုရားစုတွေပေါ့ဥပမာဆိုလို့ရှိရင် Christian တို့ Islam တို့ Jew တို့ Hindu တို့ဗုဒ္ဓဘာသာတို့စသဖြင့်ပေါ့ဆိုလိုတာကသူတို့မှာအဖွဲ့အစည်းရှိတယ်။ဥပမာကျွန်တော်မြန်မာနိုင်ငံအနေနဲ့လူတွေအားလုံးနဲ့ယဉ်ကျေးတဲ့ဥပမာပြောရရင်ဗုဒ္ဓဘာသာတန်ခါဆိုတဲ့ယဟန်အင်အားစုအဖွဲ့အစည်းတစ်ခုရှိတယ်။သူတို့ကလည်းကံပြောရင်တော့ဂျားခံပေါ့နော်။ဗုဒ္ဓရဲ့ဓမ္မကိုလူတွေသိအောင်ဂျားခံပြောပြီးတဲ့ဂျားခံအဖွဲ့အစည်းတွေပေါ့။ဂျားခံလူတွေပေါ့။ပွဲစားတွေပေါ့။အလားတူပဲဒါဟိုဘာသာတိုင်းမှာရှိတယ်။အစ္စလာမ်မှာဆိုမော်လူကြီးတွေရှိတယ်။ခရစ်ယာန်မှာဆိုသင်းဥစရာတွေရှိတယ်။ပတ်စတာတွေရှိတယ်။ကက်သလစ်ဂျောင်းဘုန်းတို့ကြီးတွေရှိတယ်။ဟိန္ဒူမှာဆိုရင်လည်းစာသဖြစ်ပဲစာဒူးတွေရှိမယ်။ဘုန်းကြီးတွေရှိမယ်။ဂျူးမှာဆိုလည်းစာသဖြစ်ပဲသူသက်ဆိုင်ရာရဗီတွေစာသဖြစ်သာဖြစ်ရှိကြတယ်။ဒါတွေကတော့ organized religion တွေပေါ့။ဆိုလိုတာကသူ့မှာ organization structure တခုရှိနေတယ်ဆိုလိုတာကဖျားဆိုတဲ့ကောင်လာမယ်ပထမဦးဆုံးသူ့အောက်မှာတမန်တော်ဆိုတဲ့ကောင်ရှိရင်ရှိမယ်မဟုတ်ရင်လည်းသူ့ရဲ့တပည့်ဆိုတဲ့ကောင်လည်းရှိရင်ရှိမယ်အဲ့အောက်မှာမှဒီတန်ခါအဖွဲ့အစည်းဆိုတာမျိုးရှိရင်ရှိမယ်မော်လူကြီးအဖွဲ့အစည်းဆိုတာမျိုးရှိရင်ရှိမယ်ဆိုလိုတာက clergy ပေါ့နော် clerics တွေပေါ့ဆိုလိုတာဘာသာရေးခေါင်းဆောင်ဆိုတဲ့ကောင်လည်းရှိတယ်ဆိုဒီလူတွေအောက်ရောက်တော့မှတကယ်လူတို့ပေါ့နော်တကယ်ဒီဘာသာရေးနဲ့အနေမဝေးမစိမ်းဖြစ်တဲ့လူပေါ့နော်အတိုင်းအတာတစ်ခုဒီလေ့လာတတ်တဲ့လူတွေရှိမယ်ဆိုလိုတာကမြန်မာနိုင်ငံအနေနဲ့ဥပမာပေးလို့ရှိရင်အပြီးတမတင်တဲ့ဆိုတဲ့လူမျိုးတွေပေါ့ဆိုလေတော့လေတယ်တပတ်မပြည့်ဘူးဆိုတဲ့လူတွေဆိုလိုတာကဘာသာရေးနဲ့ပတ်သက်ပြီးတိလားဆိုတာအတိုင်းအတာတစ်ခုဒီတိတယ်ဒါပေမဲ့သူတို့ကိုးကွယ်အားထားရာဆရာတွေရဲ့အာပေါ်မလွတ်တဲ့လူတွေပေါ့အဲ့အောက်မှာရှိတဲ့နောက်ဆုံးဒီပညာမဲ့တဲ့လူလန်းစားလို့ပြောလို့ရပါဘောနော်ဆိုသူရဲ့ဘာသာရေးရှူတောင်းအောင်ကျင်တော့ဘာသာရေးနဲ့ပတ်သက်တဲ့ပညာမရှိတဲ့လူလန်းစားပေါ့ဆိုတော့ကမီယိုဖလာလည်းဖြစ်ကောင်းဖြစ်မယ်ဒါမှမဟုတ်လည်းသူပညာအဓိကလည်းဖြစ်ရင်ဖြစ်မှာပဲတိုင်းနာတစ်ခုဒီလေ့လာဘူးလေဒါပေမဲ့သက်ဆိုင်ရာ academic training ဆိုတာမျိုးမရှိဘူးဂိုင်းကနနဲ့ပတ်သက်တဲ့ official training ဆိုတာမျိုးမရှိဆိုတာတွေကလည်းပဲဒါပုံမှန်ဟိုပါပေါ့
မဲ့အဲ့ဒီနေရာမှာ organized religion မဟုတ်တဲ့ faith based religion တွေလည်းရှိတယ်ဆိုတော့ဒါတော့အင်အားအရင်နေလွန်းတာပေါ့ဆိုလိုတာကအရင်အင်အားနေဆိုဥပမာမြန်မာနိုင်ငံမှာဆိုရင်ဒါမိုးပြာခိုင်းပေါ့နော်ဖြစ်ဆုံးပံကမဝါဒဗုဒ္ဓဘာသာဆိုသူ level တကယ်တော့ organized ဖြစ်တာပဲဒါပေမဲ့သူကအင်အားနေလွန်းနေပြီးတော့အစိုးရဘောလည်းမဟုတ်မှရှိဘူးသူက political power မရှိဘူးအဲ့တော့သူက organized religion နဲ့မပါဘူးအလားတူပဲတခြားဒီနှစ်ကိုးွယ်တဲ့ယုံကြည်မှုတို့စသဖြင့်ဒါတွေက organize မဖြစ်တော့အလားတူပဲကျွန်တော်တို့ဒီဟိုလူတွေကြားဘူးကြမှာပေါ့ဂွေးပြန်ကြီးတို့ပါတို့ဆိုတော့ဒီဟာတွေကလည်းဒါသူ့သက်ဆိုင်ရာသူ့ဟို data အလိုက်ရှိလာတဲ့ယုံကြည်ကိုးကွယ်မှုတွေပဲဖိုးတခစ်တို့ပါတို့စသဖြင့်ပေါ့ဆိုတော့ဒါမျိုးတွေဆိုလည်းဒါ organize မဖြစ်တဲ့ religion တွေလို့ပြောလို့ရတယ်ဆိုတော့ဒီလူတွေကတဆန့်ဖြစ်လာတဲ့အခါသူတို့ကဘာသာမဲ့ဖြစ်ဖို့ chance တစ်ခုရှိတယ်ဒါပေမဲ့ဖြစ်ချင်မှလည်းဖြစ်လာမယ်သူတို့ဘာသာရေးဂိုင်းခွဲထောင်တဲ့လူလည်းဖြစ်ကောင်းဖြစ်မှာပဲဒါပေမဲ့အဲ့ထဲမှာဘာသာရေးတွေကိုလေ့လာနေရင်းနဲ့အကုန်လုံးကိုလေ့လာချင်မှလေ့လာပြမယ်ဘာသာရှိတဲ့လူတွေကလည်းပဲသူတို့မွေးတဲ့ဗုဒ္ဓဘာသာနေနဲ့မွေးလာလို့ဗုဒ္ဓဘာသာဖြစ်တဲ့လူက199ရာခိုင်နှုန်းလောက်ကအဲ့လိုပဲဘဒူဝါမကဘာမှရှိတဲ့ဘာသာပေါင်း4000ကျော်လောက်ကိုလေ့လာပြီးတော့တခုမှမမှန်ဘူးဟာဆိုပြီးဘာသာမဲ့ဖြစ်တဲ့လူမရှိသလိုဘာသာပေါ်မှာကဘာမှာရှိရပါတော့4000ကျော်လုံးလေးလာပြီငါဘာသာပဲမှန်တာပဲဆိုတာမျိုးထိသွားတယ် conclusion ချနိုင်လောက်တဲ့ထိလေးလာမှုရှိရလို့လည်းမရှိဘူးအကုန်လုံးကဘာသာတစ်ခုရှိရလူတွေကပိုဆိုးတယ်မီယိုဖလာကိုမမွေးခင်ကလေးကကိုမီပါရဲ့ကိုကိုရဘာသာကိုအမှန်ထင်ကြတဲ့လူတွေနောက်ဆုံးဘာသာတစ်ခုပြောင်းတဲ့လူတွေဆိုရင်တော့မှသူပဝင်းကျင်တဲ့နီးစက်ရဘာသာ134ခုလောက်ကိုလေးလာပြီးတော့အဲ့ထဲမှာမှသူ့အတွက်ပို့ပြီးအဆင်ပြေမယ်လို့ထင်တဲ့ဘာသာတရားတစ်ခုကိုသူကအမှန်တရားအနေနဲ့ယူလိုက်တာပဲဆိုဒီသဘောအနေနဲ့ပဲသူကသူ့အတွက်တော့ဒါဘာသာရေးကိုအများကြီးလေ့လာမှုတွေဆိုဆိုရုံဆိုတယ်အဲ့ထဲမှာသူ့အတွက်မှန်ကန်တယ်လို့သူယူဆတဲ့ဟာကိုသူလက်ခံလိုက်ဒါပဲပေါ့အလားတူပဲဒါဘာသာမဲ့လည်းဒီလိုပဲအဲ့ထဲမှာလည်းဘာသာမဲ့ထဲမှာလည်းမီယိုဖလာပဲဒါပေမဲ့ I don't give a fuck mode on ဟာပြီးတော့မကူကွယ်တဲ့ဘာသာမဲ့လည်းရှိမှာပဲဒါသူတို့ပြမဟုတ်ဘာလို့မွေးလာတဲ့ကကျွန်တော်တို့ဒါဘာသာတရားရှိလာတယ်ဆိုတာကဒါ child indoctrination ပေါ့နော်ဒီငငယ်လေးတွေကအုံနောက်ဆေးခံရတဲ့ကိစ္စကြောင့်ကျွန်တော်တို့ကဘာသာတရားကိုင်းဆိုင်နေကြတာဘာကကြောင့်အတင်းပို့မယ်ရင်ကျေးလိမ့်မှာတန်တန်းနေပို့မယ်ဗုဒ္ဓဘာသာဆိုရင်ပို့ Christian ဆိုရင်လည်းဓမ္မအကြောင်းနေပို့မယ်ဟို church ကြောင်းနေပို့မယ်အသင်းတော်တွေရှိလွတ်မယ် Muslim ဆိုလည်းဒါ Maulvi ရှိလွတ်မယ် Arabic ကြောင်းနေပို့မယ်ဒီလိုနီးနေပဲကလေးတွေကိုဒါအုံနောက်ကိုအတင်းအဓမ္မစေးပြီးတော့ဘူးဝင်လင်းပြောတော့အုံနောက်မတင်းချင်းခဲ့ကြတာပေါ့နော်ဆိုဒီလိုနီးတဲ့ကြောင့်ဒါလူတွေကဘာသာရေးကန်ဆိုင်လာခဲ့ကြတာအဲ့ထဲမှာမှအဲ့ဒီလိုမျိုးအုံနောက်မတင်းချင်းတာကိုငြိမ်မခံတဲ့အင်အားစုတစ်ခုဟာဒစန့်ဖြစ်လာတယ်ဆိုလို့ဒါကွဲထွက်လာတယ်အဲ့ကွဲထွက်တဲ့အခါမှာလဲတချို့ဟာသူများကိုဟိုပေးတဲ့သူများတွန်းချတဲ့ခြိထွင်းတဲ့တော့မဝင်ဘူးကိုကကိုတူးတဲ့ခြိထွင်းတဲ့ကိုဝင်နေဆိုတော့ဒီဘာသာရေးသင်ခွဲတွေလည်းရှိတယ်ဆိုလိုတာကဘာသာရေးခိုင်းခွဲတွေပေါ့ဘာသာရေးခိုင်းတစ်ထောင်မယ်ကိုယ်တိုင်ဖျားလုံရင်လုံမယ်ကိုယ်တိုင်တမန်တော်လုံရင်လုံမယ်စသဖြင့်အဲ့လိုပုံကူတွေပေါ့ဇာတာသူတို့အပိုင်းပေါ့နော်နောက်တစ်ခုကတော့ဒါ descent ပေါ့မှာတကယ်ပူပြီးရှားပါတဲ့ descent ပေါ့ဘာသာရေးဟိုသူတဆိုင်ရာအတိုင်းအတာကိုဒီလိုလေ့လာမယ်များသောအားဖြင့်ဒီဘာသာရေးနဲ့အထီးတွေ့ရှိတဲ့လူတွေလောက်နီးနီးဘာသာဝင်နေလောက်နီးနီးသူလေ့လာမယ်အဲ့လိုလေ့လာရင်တော့ဘာသာရှိဘာသာတရားတွေကိုသူလက်မခံတော့တာမျိုးဆိုဒီလိုလူတွေရတဲ့ဒါတဆန့်ဒီလိုမျိုးတွေရတာဒါတဆန့်ပေါ့ဆိုတော့ဒါ political ကြောင့်ဘာသာမဲ့တာမဟုတ်ဘူးသူကသူအတိုင်းအတာတစ်ခုဒီလေ့လာရင်းနဲ့သူများတွန်းချတဲ့ခြိတွင်တွေကနေထွက်လာတဲ့လူတွေပေါ့ဆိုတတိယတစ်ခုကကျတော့ဘာသာရေးခံယူချက်ကြောင့်လည်းမဟုတ်နိုင်ငံရေးခံယူချက်ကြောင့်လည်းမဟုတ်သူ့လူနေမှုစရိုက်မှာသူ့လူနေမှုဘဝမှာကဘာသာရေးနဲ့သူနေကကင်းဝေးနေတဲ့အဖွဲ့အစည်းလည်းရှိတာပဲဆိုလိုတာကကျွန်တော်တို့ဥပမာကြည့်လို့ရှိရင်ဂျပန်လူလူအဖွဲ့အစည်းဆိုလို့ရှိရင်ဒါဘာသာရေးနဲ့ပတ်သက်ပြီးသူတို့ကဝေးတယ်အနေဝေးတယ်ပေါ့နော်ဆိုတော့ဘာသာရေးကိုသူတို့ကဟိုများသောအားဖြင့်ဟိုမေးကြည့်လို့ရှိရင်များသောအားဖြင့်ယုံမုန်းကြတာများပါတယ်ဟိုသူတို့ကကောက်အနေနဲ့ဟိုသူတို့ခံယူကြတယ်ဟို
ကိုအလုပ်မကင်မရှိတော့ဘဲနဲ့စိတ်ထက်ကြနေတဲ့လူတွေလောက်ပဲဒီဘာသာရေးနဲ့ပတ်သက်ပြီးတော့ထောက်ပေါက်နေစိတ်ထောက်ပေါက်နေနဲ့ရှာကြတာပုံမှန်ဒီလူပွားထဲမှာအလုပ်လုပ်ရင်ဒီပြောမှဆိုတော့ဒီတနာရှင်ဝါတာအောင်ပါဘောနော်ဒါပေမဲ့ဒါဆိုရင်တော့ကျွန်တော်အရင်လက်ဝဲဆောင်အောင်မယ်ထင်တယ်ဒီထောက်မှာထားပါတော့ဒီကိစ္စကိုကြော်ပြီးတော့ပဲပုံမှန်မဲဆွေးနွေးရင်တော့အလုပ်လေးလုပ်မယ်အပြင်လေးသွားမယ်သူလူနေမှုဘွားလေးမှာပုံမှန်လေးလဲပတ်နေတဲ့လူတယောက်တည်းကဘာသာရေးရမလို့အပ်တော့အဲ့တော့ကြောင့်သူတို့ကဘာသာရေးကတော့အလုံးဝအေလီယန်တွေနဲ့ဖြစ်နေတဲ့ဟို spoof တခုဖြစ်နေပြီ။ဆိုအဲ့လိုလူတွေအတွက်လည်းဘာသာရေးကမလိုတော့တဲ့ကြောင့်သူဘာသာမဲ့တခုနေဘာသာမဲ့တခုနေနဲ့ရှိနေပါ။ဆိုဒီနေရာမှာဘာသာမဲ့အတိုင်းက anti religion မဖြစ်ဘူး။တနေ့ကအမျိုးသမီးတယောက်တင်ထားတာတွေ့လိုက်တယ်။မြန်မာမှာရှိတဲ့ဘာသာမဲ့တွေကတော့သူများယုံကြည်ရာဘာသာတရားတွေကိုဝေဖန်တိုက်ခိုက်နေတဲ့တက္ကသိုလ်နေပြီပေါ့နော်။အဲ့လိုသူပြေးထားတယ်။ဒါပေမဲ့အဲ့လိုပြောရကြေးဆိုလို့ရှိရင်ဒီဘာသာတရားတွေကိုဝေးထုတ်ခဲ့တဲ့ဖျားဆိုတဲ့ကောင်တွေကလည်းပဲကျွန်တော်တို့ကိုအားနိုင်ရတဲ့ငရဲမှုတွေတဲ့ကောင်တွေပဲလေနော်မယုံကြည်တဲ့လူမလို့မိစ္ဆာဒိဋ္ဌိမလို့ဆိုကျွန်တော်တို့ငရဲမှုနေတာအခါခါပဲကျွန်တော်တို့ငရဲဦးတဲ့ကိုဆောက်ထိုးချပြီးတော့စီနဲ့ကြော်တယ်ဆိုတဲ့ကောင်ကလည်းကြော်တယ်နှိမ့်ဆက်မယ်ဆိုတဲ့ကောင်ကလည်းနှိမ့်ဆက်မယ်အဲဆုံး judgment ဒီမရောက်ခင်ဒီထိုင်ဆောင်ခိုင်းမယ်ဆိုတော့ကောင်းလဲထိုင်ဆောင်ခိုင်းတာပဲဆိုသူတို့ကဒီလိုမျိုးဟာတွေလုပ်နေပြီကျွန်တော်တို့အပြစ်သားတွေမင်းတို့ကယုံညံ့တဲ့ကောင်တွေမင်းတို့ကအောက်တန်းကြတဲ့ကောင်တွေမင်းတို့ကမိစ္ဆာဒိဋ္ဌိတွေလို့ပြောတော့ကတော့အကောင်ကျွန်တော်တို့ကမင်းတို့ဘာသာတရားတွေမင်းတို့ဖျားဆိုတော့ကောင်တွေကချီးတုံးတွေချီးကောင်တွေလို့ပြောရင်ကျွန်တော်ဒါကစော်ရတယ်ဖြစ်သွားတယ်ပေါ့ဆိုအဲ့လိုပြောချင်းဆိုရင်ကျွန်တော်တို့ရဲ့လူသားဖြစ်တည်မှုကိုအပြစ်သားမိစ္ဆာဒိဋ္ဌိလို့ပြောတာလည်းကျွန်တော်တို့စော်ကားတာပဲဒီလိုမျိုးလည်းပြန်တွေးတတ်ဖို့လိုလိမ့်မယ်ထင်တယ်ဒါကတော့နံပါတ်1အချက်ပေါ့နော်ဘာသာရေးနဲ့ပတ်သက်တဲ့အခါမှာလည်းဒီဘာသာမဲ့တိုင်းက anti religion မဖြစ်ဘူး anti religion ဖြစ်တဲ့လူကလည်းသူ့အကြောင်းနဲ့သူရှိမှာပဲဒါကတော့နားလေခြင်းဒီတက်ဆိုင်ရလူနဲ့ဆွေးနွေးကြည့်ပေါ့တကယ်တော့လည်းကိုယ်ကိစ္စတော့လည်းမဟုတ်ဘူးလေသူ့အကြောင်းပြန်စတဲ့သူလူတိုင်းမှသူ share ခြင်းနဲ့personal experience ရှိချင်ရှိမှာမရှိကြမ်းမရှိဘူးပေါ့ so အလားတူပဲဒီမြန်မာမှာတခြားဒီဘာသာမဲ့ဆိုတာ ਨੇ ပတ်သက်တဲ့ဖျားမဲ့ဝါဒီဆိုတာ ਨੇ ပတ်သက်တဲ့နုံးစီအများကြီးရှိတယ်ပေါ့ so ကျွန်တော်ဒီနေ့အခုဆွေးနွေးရဲ့အပိုင်းမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမြန်မာမှာအများသောအားဖြင့်လူတွေကြားမှာရှိတဲ့ conspiracy theory လို့ခေါ်မလားပဲเนาะ spoof တွေပေါ့ဒီလူတွေကြားမှာလူပြောများတဲ့ကောလာဟာလာပေါ့နော်ဘာသာမဲ့ဆိုရင်ဒါကွန်မြူနီကောင်တွေပေါ့ပြီးလို့ရှိရင်ဘာသာမဲ့ဆိုရင်ဒါဘာသာရေးတွေကိုစော်ကားနေတဲ့ကောင်တွေပေါ့ဆိုဘာသာမဲ့တိုင်းကကွန်မြူနီမဟုတ်ဘူးဆိုကွန်မြူနီဖြစ်လို့ဘာသာမဲ့ဖြစ်တဲ့လူရှိတယ်ဒါပေမဲ့ကွန်မြူနီမဖြစ်ဘဲနဲ့သူကလည်းသူ liberal ဘာသာမဲ့ဖြစ်နေတဲ့ကောင်လည်းရှိတယ်လို့မင်းတို့ ideology ဆိုတဲ့ကောင်တွေလည်းစောက်ဝိုးတွေပဲငါတို့ကငါဘဝနဲ့ငါဘာသာရေးမရှိဘဲနဲ့နေတယ်ဆိုတဲ့လူကလည်းရှိတယ်အလားတူပဲအမှန်တရားကိုရှာဖွေရင်းနဲ့ပဲဒီဘာသာတရားဆိုတာတွေကိုတော်ထိမိရင်းနဲ့ဒီဘာသာတရားတွေကလည်းအမှန်နေမဟုတ်ဘူးဂျင်းနေပါလားဆိုပြီးတည်သွားတဲ့လူတွေလည်းရှိတာပါဒါဘာသာမဲ့တိုင်းမှာလည်းသူအမျိုးအစားနဲ့သူရှိတာပေါ့ဆိုတော့နံပါတ်1အခြေကကျတော့ဘာသာရေးစော်ကားတယ်ဆိုတဲ့ကိစ္စပေါ့နော်ဆိုတော့ဘာသာရေးစော်ကားတယ်ဆိုတာကဘာသာရေးကိုပြန်စော်ကားတယ်လို့ပြောရင်ပုံမှန်လိမ့်မယ်ဘာသာရေးကကျွန်တော်တို့မျိုးလေးကစော်ကားနေတာပဲခရီးယာမှာဆိုရင်ကျွန်တော်တို့မျိုးလေးက original sin ဆိုတာရှိတယ်ဆိုတော့ဒါကကျွန်တော်တို့ဘာမှမလုပ်ရသေးဘူးအသက်လေးရှူအောင်မရှိသေးဘူးငါတို့ကအပြစ်သားဖြစ်နေပြီ what the fuck ဘောနော်ဆိုတော့ islam မှာဆိုလည်းအဲ့လိုပဲဒီအလိုက်ဆိုရဲကောင်မကိုးဝယ်တာနဲ့ငါတို့ကကာဖာဖြစ်သွားတယ်ငရေပြီသွားရမယ်ဆိုတော့ what the fuck တည်လိုက်ဆိုဗုဒ္ဓဆိုလည်းအဲ့လိုပဲကံကံအကျိုးမယုံမိစ္ဆာတိတ်ချီမင်းငရေသွားရမယ်ဆိုတော့ဆိုလိုတာငါပြောတာယုံငါပြောတာမယုံငရေသွားရမယ်ဆိုတော့အကွက်ပဲအဲ့တော့ကျွန်တော်ကဒူးစီရိုက်တမအာကုသို့ကောင်ဆိုပြီးဖြစ်သွားပြန်အောင်ဆိုနေတိုင်းကျွန်တော်တို့ဒီစော်ကားနေတဲ့ဘာသာရေးတွေကိုကျွန်တော်တို့ကပြန်ဝေဖန်တဲ့အခါကျွန်တော်တို့ကစော်ကားတာမဟုတ်ကျွန်တော်ပြန်စော်ကားတာဖြစ်သွားတယ်ပေါ့ပြန်လဲခုခံတာပေါ့ဗျာကျွန်တော်တို့ဒီလိုပဲခံယူပါတယ်ဆိုဒါကတော့ကျွန်တော်ဒီဘာညီမတူဖွဲ့ကြီးမှာရှိတဲ့ဘာသာမဲ့ဖျားမဲ့ဆိုတာနဲ့ပတ်သက်တဲ့ norms နှစ်ခုပေါ့နော်အဲ့ဒီနှစ်ခုကိုကျွန်တော်အတွေးမြင်နေဒီပန့်လောက်တာပေါ့လက်ခံတော့လဲလက်ခံတာပေါ့လက်မခံတဲ့လူကလည်းအာကြိုးတင်အချောင်းတင်ပြန်လဲဆွေးနွေးလို့ရတယ်ကျွန်တော်တို့စီထားပို့လို့လည်းရတယ်အတာဖိုင်ပို့လို့လည်းရတယ်လို့အဆင်ပြေလို့ရှိရင်ကျွန်တော် feature ပြန်ပြီးတော့ YouTube မှာလည်းတင်ပြီးလို့ရတယ်ဒီမှာလည်းကျွန်တော်ပြန်တင်ပြီးလို့ရတယ်ပြန်လို့မရှိပါဘူးဒါမှမဟုတ်ရှင်ဒီ civilized
debate လုပ်ချင်တယ်ဆိုရင်လည်းကျွန်တော်တို့လာပြောလို့ရပါတယ်ပြဿနာမရှိပါဘူးအဲဒီလိုမျိုးဒီဘာသာမဲ့ညီကာပေါ့နော် commentary on atheism ကိုကျွန်တော်အပိုင်းလေးနဲ့လောက်သွားဖို့လို့ရှိတယ်ဆိုလိုတာကဟိုမြန်မာမှာရှိလေးဖြစ်လေးဖြစ်တာရှိတဲ့ဒီ misconception လို့ခေါ်ပါဘောနော်အမှားမြင်တာလေးတွေနဲ့ဘာသာမဲ့နဲ့ပတ်သက်တဲ့အမှားမြင်တာလေးတွေကိုကျွန်တော်ရှူတောင်းတာနေပေါ့ဆိုအမှန်တရားဟုတ်ရှင်မဟုတ်ဆိုဒီဟာလည်းပတ်သက်ပြီးတော့လည်းကျွန်တော်ဆွေးနွေးဖို့ရှိတယ်သူသဖြင့်ဒါ philosophy ရှူတောင်း philosophy ကတော့ကျွန်တော်အားတာလည်းရှူတောင်းမဟုတ်ဘူးဒါပေမဲ့ကျွန်တော်အနေနဲ့ကိုးကားပြီးကျွန်တော်အနေနဲ့ပြောရမယ်ဆိုရင်တော့ philosophy ဘိုင်းမှာကျွန်တော်အသာရေးကိုကျွန်တော်ဝေဖန်ဆွေးနွေးဖို့ episode တစ်ခုလုပ်ဖို့ရှိတယ် maybe episode 2ဖြစ်ကောင်းဖြစ်နိုင်တယ်ဒါမှမဟုတ်3ဖြစ်ကောင်းဖြစ်နိုင်လိမ့်မယ်ဆိုကျွန်တော်ဆွေးနွေးပြီးရင်တော့ကျွန်တော်အနေနဲ့ nihilism ကိုကိုင်မယ် postmodernism ကိုကိုင်မယ် subjective materialism ကိုကိုင်မယ်ဆိုလိုတာကကျွန်တော်တို့မြန်မာမှာကြားလိုက်ကြားထားရှိတဲ့အနုပဏိလောမယုတ်ဝါဒဒါပေမဲ့အနုပဏိလောမယုတ်ဝါဒမူရင်း version ကအဲ့အရင် orthodox marxism လို့ခေါ်တဲ့ဟိုးအရင်ဘိုးတော်ဖရာလေးဘက်တောက်ကကကာမတ်ရှစ်သဘောတရားပေါ့။အဲ့ကျွန်တော်တို့ကကျွန်တော်အနေနဲ့ကတော့ကျွန်တော်ဆွေးနွေးတဲ့ဟာမှာခုနကကျွန်တော်ပြောသွားတဲ့ဓမ္မလည်းပါတယ်။ subjective materialism ဆိုတာကကျွန်တော်ဒါတော့ကျွန်တော် slavoy ရေးချက်ရဲ့သဘောတရားကိုကျွန်တော်ပြန်ကိုးကားမယ်ထင်တယ်။သူ့သဘောနဲ့ပြောရင်တော့ဒါ historical materialism 2.0 ပေါ့နော်။ဆိုတာကနုပလီနော်မှာရုပ်ဝါဒသူ့သမတုံညာပေါ့။เนี่ยแต่มาตรงอย่างเนี่ยดีตัวตะสินปูเนี่ยป่ะสรุปราก็สรุปราก็ถ้าเราจะเราโพดีเอพิโซด2พี่ๆ3พี่ๆมาไปเราอธิษฐานเนาะมั้ยดีชูดาวเนี่ยเราฟิโลโซฟีชูดาวมาบาลายีก็เราเวบันทอดปะพูเลยชื่อดิพี่รู้ရှင်เราดิอุบดีชูดาวป่ะเนาะโหตะนี่ไอ้อมยูตมีก็เว้ยตู้โพสต์มาตู้ยีว่าราชื่อดิบาตาเม่ดินี่โนมานี่โนบาตาเม่ป่ะอะรู้ว่าบาลุนี่รู้เลยป่ะအာလုံနေလို့လဲဆိုတဲ့မေးခွန်းကိုကျွန်တော်တရက်ဒီဘန့် episode တစ်ခုနေနဲ့ကျွန်တော်လုတ်သွားပါမယ်။ဘာသာမဲ့ဆိုတဲ့ဖြစ်တည်မှုကိုကျွန်တော်တို့တရက်ဝင်မြန်မာနိုင်ငံမှာယူလို့မရပါဘူး။ယူလို့မရပါဘူးလို့ပြောတဲ့စကားလုံးဟာမှတ်ပုံနေမှာဘာသာမဲ့ဘာသာမရှိပါဘူးလို့ရေးတာကိုကျွန်တော်ဆိုလိုတာမဟုတ်ဘူး။အဲ့လိုလုတ်လိုက်တဲ့ဟာရဲ့နောက်ကွယ်မှာဖြစ်လာတဲ့အကျိုးဆက်တွေကိုကျွန်တော်ဆိုလိုတာဖြစ်တယ်။ဆိုအဲ့ဒါနဲ့ပတ်သက်ပြီးကျွန်တော် episode တစ်ခုလုတ်ဖို့လည်းရှိပါတယ်။ဆိုလိုတာကတော့ဒီဘာသာမဲ့ဖြစ်တည်မှုနဲ့ပတ်သက်ပြီးတော့ကျွန်တော်တီးလေးကျွန်တော်တီးတဲ့ကျွန်တော်ဖောက်ဖူးသမျှဝဟုရုဒ္ဒတွေတဲကကျွန်ဟိုကောင်းလို့ရရတချို့ကိုအထူးသဖြင့်ဒီဘာသာမဲ့နဲ့ပတ်သက်တဲ့ဘာသာမဲ့ချင်းပေါ့နော်ဘာသာမဲ့ချင်းစီကူလာဖြစ်ချင်းဘာသာမဲ့ချင်းဆိုတဲ့ဟာမှာကျွန်တော်ကအမြင်တမ်းဒီဘာသာတရားကြီးကိုစော်ကားနေရမျိုးမဟုတ်ဘူးပေါ့ဆိုတော့စီကူလာကိုကျွန်တော်ကအဓိကခြိုင်ချင်တယ်ဆိုလိုတာကဟိုဘာသာရေးဖြစ်တည်မှုကိုကျွန်တော်ဖျောက်ဖျက်ချင်ဒါဖျက်ဖျက်ချင်တာတော့ကျွန်တော်ရဲ့ agenda ကျွန်တော်ရဲ့ agenda ပေါ့လေဒါကျွန်တော်ရဲ့ agenda နဲ့မှနံပါတ်1အနေနဲ့ရှိတယ်ဒါပေမဲ့လည်းပဲဒါကဟိုနိုင်ငံရေးရှုထောင့်ရပြန်ကြည့်လို့ရှင်ဒါကျွန်တော်ရဲ့ agenda ရပြန်ကြည့်လို့ရှင်ဒါကကျွန်တော်ရဲ့ goal ပေါ့ဒါပေမဲ့လည်းပဲဟိုဖြစ်နိုင်ရရှိတဲ့ transitional program ကိုကျွန်တော်ကသွားမယ်ဆိုတော့ transitional program မှာကျွန်တော် secularism ပေါ့နော်ဘာသာရေးမလွန်မှုတဲ့နိုင်ငံတော်တစ်ခုအနေနဲ့မြင်ခြင်းနဲ့ဆိုဒီဟာကိုတော့ကျွန်တော်အဓိကတားပေးပြီးတော့ဆွေးနွေးခြင်းတယ်ဆိုဒီလိုမျိုးဆွေးနွေးမှလည်းကျွန်တော်တို့ဒီမြန်မာတူပေါင်းအဖွဲ့အစည်းမှာဘာသာမဲ့ဆိုတာနဲ့ပတ်သက်ပြီးတော့ဘာလို့ကဘာတွေကိုမျှော်လင့်လို့ရတယ်ဆိုတော့ဘာသာမဲ့တူဦးနေနဲ့ဘာလို့ကဘာတွေကိုမျှော်လင့်လို့ရတယ်ဘယ်လိုအဆင့်ကိုရောက်သွားလို့ရှိရင်ကတော့ဘာသာရေးကိုစော်ကားနေကြအောင်မလိုတော့ဘူးဆိုတော့ကျွန်တော်တို့တည်လာမယ်မြင်လာမယ်လို့ကျွန်တော်ထင်တယ်